အားလုံးမင်္ဂလာပါဒီနေ့ vlog ကတော့ဘူးစုကီဝဲထားလေးလက်ဆောင်ရထားလေးတွေကို unboxing လုပ်ပြမယ့် vlog ဖြစ်ပါတယ်ကြည့်ကြအောင်ဒါလေးက fancy ဆွဲကြိုးလေးပါဈေးလေးတက်တာပြီးတော့ပေါ်ပါနဲ့ဆွဲရတယ်လွယ်တယ်သူ့ရဲ့ချိတ်ကလေးကအရှိန်အနေချိတ်ကဖြစ်တဲ့ပို့ပြီးတော့ဆွဲရတာ comfortable ဖြစ်တယ်ပေါ့နော်ဆိုတော့မွာဒါလေးကို10မှတ်မှ10မှတ်ပေးလိုက်ပါမယ်သဘောကျတယ်ဒါလေးကတော့ဘရောမမယိုးသွားမဲ့ပလဲဆွဲကြိုးလေးကိုမှနှစ်ထပ်လေးရာတခါလေးလုပ်ပြီးသားဆွဲကြိုးလေးဖြစ်ပါတယ်။ဘုတ်တော်သဘောကျတယ်။ဘယ်အောက်ဖစ်နဲ့မဆိုလိုက်မဲ့ဆွဲကြိုးလေးလို့ခံစားရပါတော့။ဒါကြောင့်မလို့ဆိုတော့ဆက်မှတ်ပြပြလိုက်ပါမယ်။ဒီမျက်မှန်ကဓာတ်ပုံရိုက်ဖို့အတွက်ပေါ့နော်အလှအနေနဲ့ prop တွေနဲ့သုံးမယ်ဆိုတော့တော်တော်လှပါတယ်သူပုံစံရပေါ့နော်ဒါပေမဲ့အရှိရာဒီမှန် quality ကတော်တော်လေးကိုတော်တော်လေးကိုမကောင်းတာဖြစ်တဲ့အတွက် quality ကတော့မကောင်းဘူးအလှတက်ပြီးတော့အလှသုံးမယ်ဓာတ်ပုံရိုက်ဖို့ပဲသုံးမယ်ဆိုတော့ရတယ်ပေါ့နော်ဆိုတော့ true လောက်ပဲပြလိုက်မယ် okay ဒီမျက်မှန်လေးကတော့ quality ပိုကောင်းတယ်နောက်ပြီးတော့မျက်မှန်တုပ်ဖို့အစလေးလည်းပါတယ်ဆိုတော့ပိုစင်ပြေသူရဲ့မျက်မှန်က retro ပုံစံလေးဖြစ်တဲ့အတွက်မို့သဘောကျရပါတော့ဟူးပါထပ်ပိုကောင်းလားဘယ်လာတော့ဟုတ်တယ်ဒီဟာပို့ပြီးတော့ quality လည်းကောင်းတယ်ပေါ်ပါလည်းရှိရဲဒါကြောင့်မို့လို့အပြင်ထွက်ဝင်မယ်ဆိုလို့ရှင်လည်းအဆင်ပြေပေါ့နော်ဓာတ်ပုံရိုက်ရုံတစ်ခုလည်းမဟုတ်ဘူးတကယ်အပြင်သွားရင်ဝင်လို့ရတယ်ဆိုတော့ဒီဟာကိုမို့ကသဘောကျရဆိုတော့8ပေးလိုက်မယ်8 out of 10ပြမနာလာလောင်းကဓာတ်ပုံရိုက်ဖို့တော်တော်လှရပါတော့ quality မှာပဲစကားပြောတော့ပါဆိုတော့ကြိုက်တာဝယ်ပေါ့ကွယ်ဘယ်ပါလေဒါလေးကသိုးနှစ်ရွက်ပြီးကုန်လေးဒီလားသူ့ရဲ့အသားလေးကလည်းအဲ့လိုသိုးမွှေးလေးလို့ easy လေးနဲ့ကိုင်းလို့ကောင်းတယ်ဒါမျိုးလေးခစ်စားနေလို့စမ်းပြီးတက်ကြည့်ရပါတော့အဲကောင်းပါလေးသေးသေးလေးနဲ့ဆိုတော့ပို့လိုက်မှထင်တယ်မို့ဒီဟာတော့9ပေးလိုက်မယ်သဘောကျလို့ဟီရိုမိုမိုကခေါင်းရဲကြီးတော့ဘီကုတ်ကြီးနေမလိုက်ဘူးပေါ့နော်မိုးတော့တိတ်မကြိုက်ဘူးဒါပေမဲ့ quality လေးတော့ကောင်းတယ်ကြိုက်တဲ့လူတွေလည်းများတယ်ဆိုတော့မို့3လောက်တော့ပေးလိုက်မယ်မိုးတော့မကြိုက်ဘူးပေါ့နော်ကြိုက်တဲ့လူကကြိုက်ပေါ့နော်ဒါလည်းနောက်ထပ်ဆွဲကြိုးလေးတစ်ခုပါသူကပလဲနဲ့ crystal လေးနဲ့ဟိုလှုပ်ထားတဲ့ design အစမ်းလေးပေါ့နော်အာ princess vibe လေးတော့ရတယ်ချစ်ဖို့တော့ကောင်းတယ်ဒါပေမဲ့သူစပင်းနဲ့ဆိုနေနဲ့ညှိလွယ်တာဖြစ်တဲ့အတွက်မို့အများကြီးတော့မပေးတော့ fight လောက်ပဲပေးလိုက်မယ် design လေးလှလို့လေဒီကေကလေးတည်းရဲ့ချစ်ဖို့ကောင်းတဲ့အင်ရလူရွေးဝယ်တာသဘောကျလို့အန်ဘောက်စင်းဖွင့်ပြလို့ပြရပါတခဲလေးနဲ့လောက်ရတာပါဆိုတော့သူ့ကိုတော့7ပေးလိုက်မယ် I like it Oh my god ဒီဖုန်းကပါအရန်သွားကြတယ်လှလဲလှတယ် quality လည်းကောင်းတယ်သုံးရတာလည်း comfortable ဖြစ်တာဖြစ်တဲ့အတွက် 10 out of 10ပေးလိုက်ပါမယ်ဆယ်မှတ်ပြည့်ပဲအတိကပါလေးလည်းလှပါတယ်ချစ်ဖို့ကောင်းတယ်အခုကဖဲပြားလေးခင်စားနေရဆိုတော့လေဖဲပြားလေးနဲ့ပလဲလေးနဲ့ဆိုတော့ make clay center vibe လေးရရနော်မစိုးပါဘူး quality လေးကောင်းတယ်ဆိုတော့6လောက်တော့ပေးလိုက်မယ်ဘာလို့ဆိုတော့နောက်ကလက်ကင်နည်းနည်းထောင်းနေလို့ဒါတော့မိုးရဲ့အကြိုက်ဆုံးအကြိုက်ဆုံးအကြိုက်ဆုံးကပါပါမိုးရဲ့ဖုန်းကအာ natural tight နေတဲ့ color လေးဆိုတော့ငွေရောင်လေးကတော့လုံးဝကွက်တီဖြစ်ပြီးဒါကလှသွားတယ်ပြီးတော့ mirror selfie ရရင်ဒါကလှတဲ့ cover ဖြစ်တဲ့အတွက်သူ့ကိုလည်း10 out of 10ပေးလိုက်ပါတယ်ကဲဒါဆိုမိုးရဲ့ဘူးစုကူ unboxing vlog ကိုကြည့်ရသဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်ရှင့်ဘယ်ပစ္စည်းလေးတွေအကြိုက်တူလဲဆိုတာကို comment မှာရေးခဲ့အောင်နော်နောက်ထပ် vlog တွေမှာပြန်တွေ့မယ်ကြည့်ရှုပေးတဲ့ကျေးဇူးများကြီးတင်ပါတယ်တတား